အားလုံးပဲမင်္ဂလာပါ Foodie Pomengo Page ကနေကြိုဆိုပါတယ်ပြကျွန်တော်ဒီနေ့ထိကယုံကိုရခိုင်လိုလေးလေအာစီဂျန်ရေဂျန်လေးပေါ့နော်အလိုလေးရှက်ပြမှာဖြစ်ပါတယ်အားလုံးပဲလိုက်ကြည့်ပေးကြပါအောင်ဒါကတော့ထိကယုံရွေးဒီပါဒါချွေထားပြီးသားပါဒါတော့မြင်ငပြီးပါဒါတော့ချက်တော်နေဒါတော့ငရုတ်သီးဆိုင်ပါကိစ္စရှယ်အောင်ထိကယုံရွေးဒီပါရုပ်ဒီရလေအပိန်ချိုထည့်လေးရတယ်ဒါမှမဟုတ်လို့ရှင်လေဒါနဲ့အဲနှစ်ချမ်းခွေးပြီးတော့ထည့်ချလို့ရပါတယ်เนาะဒါကတော့ကိုကြိုက်တလို့မျိုးထည့်ချလို့ရပါတယ်ငင်ပြီးပါချက်တော်နေပါအချုံမဟုတ်ပါသာပါဒါဆနွဲပါဆနွဲနေနေထိမယ်เนาะအယုံလေးလောက်အောင်ပြီးရင်စီလေးလုံးထိမယ်เนาะစီလေးပို့ထိရင်တော့သူအီအီလေးစားကောင်းတာပေါ့เนาะပြီးရင်ရေထိပါမယ်အာကျွန်တော်လေဒီဗမာကစားရည်နဲ့ထိချင်ရင်လေသူကစားကောင်းတာပဲသူကြီးပဲရှက်ရင်လေကောင်းတယ်အခုချိန်ကထိကောင်းကနုပြီလေမိုးရသည်ဆိုတော့လေเนาะအဲ့လိုထိချက်စားလို့ရတယ်နော်ဗမာကစားရည်လေးနဲ့ထိချင်စားလေစားကောင်းတယ်အဲ့ဒါဆိုရင်ကျွန်တော်အဖုံးလေးဥပစာရှက်အောင်เนาะว้าซีบงแดงนี่โหเฮ้ยนะเว้ยซาบีน้อล่ะพี่สรเอาอีดินี่ข้างนี้เอาลงท้าออกมาปุ๊เนาะอะปูออกลั่นนี่บ่ดิตัวนี้ดิซุบงโหลบาเว้ยเฮ้ยนะเว้ยอีกยะไข่หิ้นแช่ไปสรหิ้นกะปี้กงโหลบาดิอะจิออกถั่วละเนี่ยว่าเตลอกดิเฮ้ยนะเว้ยเออสออีกแค่อันนี้นูก็รู้ขนาดซ้อมมั้ยเนาะโหเชยเว้ยรู้ล่ะพี่อีเล้คั้นล่ะพี่ที่เกงโหดิเช็ดลงเช่นอีเล้ปูถิบาสีเล้ปูถิเห็นโหปูนี่น่ะนูแย้มนี่น่ะซาก้อมมาดิอะกูก็รออีเล้เล้คั้นล่ะพี่เออถ้าอีแค่อันนี้มาทาได้ปูบาแล้วสออีเล้ซันซ่าอ่ะปูยาตาชีดิลงว่าชีหินตะขวนเนาะถ้าก็ซาพูได้ดูเล้พี่เอมาซาตูเตได้ลูဆိုလို့ရှင်လေအဲ့လိုလေးရှက်စားကြည့်ပါဒါထီကယုံကိုရှက်တာပါရန်စာကောင်းပါတယ်ကြည့်ချူပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြည့်ရင် like ရှင်လေးလုပ်သွားပေးပါနော်အားလုံးပဲတတ်တာပါ